ကျွန်တော်ဒီကဘရာဒါတပန်းဖို့ဒီနောင်တိုက်ခိုက်ရေးနော်ဒီနောင်တိုက်ခိုက်ရေးဒီကတော့ခုကတော့ကျွန်တော်တို့ရွေးမြေခိုင်အတိုင်းဆက်လျှောက်တက်ခွဲတက်ကိုကျွန်တော်တို့တာဝန်ယူကြတယ်ကျွန်တော်နာမည်ကတော့ကုနေလောက်အောင်ပါကျွန်တော်အခြေစိုက်ကတော့ရင်းမပင်ခရိုင်ခြေစိုက်ပါပဲခြေစိုက်တာကတော့ကျွန်တော်တို့ဒီရွေးစဉ်ဆလင်းမျိုးလုံးတယ်ကိုကျွန်တော်တို့အခြေစိုက်လှုပ်ရှားနေတာပေါ့အဓိကစစ်ကောင်အစီအိုကျွန်တော်ခုခံတာအဓိကကတော့ကျွန်တော်တို့ဒီမိုင်းတွေကိုပဲအဓိကထားပြီးတော့တိုက်ခိုက်တယ်အဓိကမိုင်းနဲ့တိုက်ခိုက်ရတယ်ဆိုတာကကျွန်တော်တို့မှာကလက်နက်ကမပြည့်စုံဘူးအဓိကမိုင်းကိုပဲအဓိကအားထားတယ်မိုင်းကိုလည်းမှမိုင်းကိုထိရဆိုတော့သူတို့ရဲ့အဲဒါစစ်ကြောင်းရဲ့အဖွဲ့အစည်းပုံမှာဆိုသူပျက်စီးသွားတယ်အဓိကအဲကြောင့်မို့ကျွန်တော်တို့ဒီမိုင်းကိုပဲအဓိကအားထားပြီးတော့ကျွန်တော်တိုက်ခိုက်နေတယ်ဘောနော်လူလူပါဝင်မှုအနေနဲ့ကတော့အားလုံးပြည်သူလူထုကဘယ်လိုပြောမလဲအားလုံးပါဝင်ကြပါတယ်ဒါပေမဲ့အကက်ခဲပေါင်းစုံတော့တို့တွေလည်းရှိတာပေါ့ကျွန်တော်အညာဒိတာမှာဆိုရင်အိကဗာလဲဆိုတော့ဒီဝါလေးပြီးရှုခံရတယ်အကုန်လုံးကပြာဝင်ကြီးပဲဖြစ်နေရတော့ပြည်သူတွေလည်းအများဒုက္ခရောက်တယ်ဒီကတော့ဒီလက်နက်ကမှာကျွန်တော်တို့ဘလောက်ထိခီးပေါက်လဲဆိုတော့အဲပေါက်တဲ့နှလောက်ပေါက်တယ်လို့အဓိကကတော့ကျွန်တော်တို့ဒီမိဘမှာရှိနေတဲ့တိုင်းတပ်ဖွဲ့တွေ local တွေအဓိက local player တွေပေါက်ကဖတွေအားလုံးဟာစီစီလုံးလုံးနဲ့ဆွဆက်သွားမယ်ဆိုရင်ကျွန်တော်တို့ပြည်ရမကြခင်ပန်းနိုင်ကိုရောက်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ညတွေ့တဲ့အခါအဓိကကျွန်တော်တို့မိုင်းဝဲမလဲဆိုတော့လက်နက်ဆံမပြည့်တော့ဘူးအဓိကကျွန်တော်တို့မောင်းပြန်နေမှာကျွန်တော်တို့မောင်းပြန်နေမရှိဘူးကျွန်တော်တို့တလက်နဲ့လက်ပဲရှိတယ်အဓိကကျွန်တော်တို့ကမိုင်းကိုပဲအဓိကအားထားပြီးတော့တိုက်ခိုက်ရတယ်တို့ဒီလာဒီမှာကအဓိကဆိုအစလင်းနေထိုင်ရသူ့မြေပြင်နေထိုင်ရလုံးဝမဖြစ်တဲ့နဲ့တော့အဓိကကျွန်တော်တို့မိုင်းကိုပဲအဓိကအားထားပြီးတော့တိုက်ခိုက်နေတယ်အခြေရရတော့အဓိကဘာလဲဆိုကူညီထောက်ပံ့မှုအညာဒိတာမှာတော့ဆိုရင်တို့ကျေးရပြည်သူရထောက်ပံ့တယ်ခုအညာဒိတာဟာအကုန်လုံးအပြောင်းဘွားကိုရောင်းနေရတော့ပြည်သူတွေမှာလည်းဒုက္ခရောက်နေရတော့လုံးဝလူတို့မှာလည်းအခက်အခဲပေါင်းစုံနဲ့ဖြစ်တဲ့အတွက်ထိပ်ပြီးတော့မထောက်ပံ့နိုင်တော့တော့အဓိကတော့ကျွန်တော်တို့ဒီမှာကူညီထောက်ပံ့နေလည်းအရန်လိုရတယ်အဓိကမိုင်းများကိုဆက်လက်ထုတ်လုပ်နိုင်ရန်အတွက်အဓိကပဲကျွန်တော်တို့တော့မိုင်းကိုအားထားပြီးတော့တိုက်ခိုက်တယ်မိုင်းနဲ့လက်နက်ပြပိုင်းပေါ့ဒီကအဲ့ဒါကိုပဲအားထားပြီးတော့တိုက်တယ်ပေါ့ဒီအမိုဒီနဲ့ကတော့တို့ရောမင်းမတော့ပူအောင်ဆောင်ရွက်မှုရှိပါတယ်သူတို့ရဲ့အမိုဒီနဲ့အကူကြီးထောက်ပံ့မှုတော့တခါတော့ရရှိခဲ့တယ်သူတို့နောက်ပိုင်းတော့ဒီတိုင်းတစ်ခွဲနေနေတော့သူတို့ထောက်ပံ့ညီနေတော့ပြေးတာပေါ့တိုင်းတစ်ခွဲနေနေအဲ့လိုတော့ရှိပါတယ်ဒီကဆူမှုရဲ့ဆိုတာတော့တော်တော်များများတော့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရလုံးဝသူတို့မရှိတော့ဘူးအဲဒီကကျွန်တော်တို့ဒီကျွန်တော်တို့အဖွဲ့တွေပေါ့နော်အဲဒီကတော့ဗာလဲဆိုတော့ဒီပကဖပါဖအကုန်လုံးပေါ့ဒီ PDF တွေရဲ့သူတို့စုမှုအုပ်နေပြီအကုန်လုံးကအတူတူပဲလွယ်လွယ်လှုပ်ရှားနေကြဖြစ်တဲ့အတွက်အလုံးကိုတော့ကျွန်တော်တို့အုပ်စုပိုင်းကအကုန်လုံးစုမှုထားနိုင်တယ်နေမီရီရရလည်းစုမှုထားတယ်လို့လည်းပြောလို့ရတာပေါ့ဒါပေမဲ့စစ်ကြောင်းတွေလာတဲ့ခါကျရင်အဓိကဗာလဲဆိုတော့ဂျုံးမှာလက်နက်အရာအပြည့်စုံတဲ့အတွက်ကျောပြောင်းရချင်းရဲ့တိုက်ခိုက်ပြီးတော့တခါလေးတောင်းချပေးရရင်ရှိတာပေါ့သူတို့အချိန်ပေးသူတို့ဘယ်လိုပြောမလဲသူတို့ကုမရလို့မရပါဘူးဒီကကူဘလူးပဲဖြစ်ဖြစ်တရေပဲဖြစ်ဖြစ်ဗျာဒီကကျွန်တော်တို့ဗာလဲဆိုတော့မြေပြင်ကျွန်တော်အခွဲကြီးကြီးတိုင်းတစ်ခွဲကြီးလောကပီရီယက်ဒီပကမပါတော့အားလုံးညီညွတ်တော့ဘလူးမပြောနဲ့တရေတောင်ကျွန်တော်မကြောက်ဘူးကြိုက်တာလားပြောတာဒီကတော့ဟဲ့ဟိုစီရပေါ့။ဒါနဲ့ရရင်ဆိုရင်တော့မရှင်းနိုင်အောင်။ဒါပေမဲ့ကျောစီလုံးစီလုံးစီလုံးရတော့မယ်ဆိုရင်ဘယ်ရမဆူမောင်းနေရအကြောင်းမရှိတော့။ဒီဆိုပြောရင်တော့ကျွန်တော်တို့ဒီတကယ်လုပ်တဲ့အဖွဲ့ကမှအရန်ခက်ခဲတယ်။လူရှင်လည်းကျွန်တော်တို့ကဒီကုညီထောက်ပံ့မဲ့အဖွဲ့ကြီးတွေလည်းရန်ရှားပါတယ်။ဒီကတော့ခေတ်ဆက်ပြီးတော့ဒီမိုင်းများထိုးလို့နိုင်ရအတွက်ရည်တည်မှုကတော့နည်းနည်းအခက်အခဲဖြစ်ပါရဲ့။အဲ့ဒါလိုတက်နိုင်တော့ကျွန်တော်တို့ကုညီထောက်ပံ့ပေးရအောင်လို့ကျိုးဒီနေရာနေပြီးတော့ပြန်လိုက်ရအောင်ဒီကံအားလုံးမြေပေါ်လာရှုံနေကြတဲ့သွေးဆုံးခဲ့တဲ့နေတွေကိုကာဖုံးရမြကတစ္ဆာဆိုရင်ငါတို့ခင်မအာနာရှစ်စနစ်ချရှုံသေးရမယ်အာနာရှစ်စနစ်ချဆုံးရေးကတော့ရေးဒီမိုကရေစီပြန်ရရှိရေးကတော့ရေး